Halo memanglah baknya, channel ini mendengar channel ini pilihan yang jual lagi bareng. Channel ini mendengar channel ini di ni desa bimai jauh yang kado. Saya malih cawsusu daye, kurnia dari mian itu besa. Tiada bini hujan ini ku desa bimai berpih bareng. Tiada ini ku nama saya bima, channel ini mendengar channel ini ku sekurang kurangnya bi abis dua jam lah. Lain saya alih le, lebih dua jam lalu down sulai bareng. Ya, alam no kurnia dari mian. ใช่ฉันอาจจะกูยิ่งจะมาจะเนี่ยพี่สงสารจะบาสิรู้เลยสมองกองดาวมีอะไรบ้างเนี่ยอารมณ์แม่จีดูกันมาเลยผู้สั่งเลยพี่เดียวเสียมาเลยเขาจะยิ่งกูสั่งเลยจีสิวนะสิ่งที่ตัวเนี่ยเนี่ยแต่เมื่อวันนี้ตอนนี้มีอะไรจะพัฒนาการอะไรมามีมีเรื่องน้องเนี่ยทั้งยังเนี่ยพัฒนาไปลงงานการยังเนี่ยพัฒนาไปด้วยเช่นเดียวกันทุกคนในจังหวัดยามาพิบัติเนาะกูยังวันนั้นสุรุ่งเช่นเลยอะไรกูยังลงงานการยังเนี่ยพัฒนาไปด้วยเนี่ยอาจารย์เลย
ကိစ္စနဲ့ပတ်သက်ပြီးတော့အထင်ကရအောင်မြင်မဲ့အခြေအနေကလာတယ်ဖြစ်ပါတယ်ခရီးကောင်းနေတောင်းလိုက်ရတဲ့ပါတယ်နိုင်ငံခြားခရီးစဉ်နဲ့ပတ်သက်ပြီးတော့လည်းအစီအစဉ်အောင်မြင်မဲ့တင်းကောင်းနေကြရတဲ့ပါတယ်အဆက်အသွယ်ပြတ်တောင်းနေတဲ့လူတွေလည်းဒီဘက်ကလာတဲ့မှာအဆက်အသွယ်ကောင်းချိတ်ဆက်ကောင်းရပြီးတော့မှကိုယ့်ရဲ့အခြေအနေကိစ္စတွေမှာစီရင်ဆောင်ရွက်လို့ကောင်းတဲ့အခြေအနေကလာမျ
ဒီကနေ့ကျွန်တော်တို့ရဲ့မင်းတင်ကဂျန်နယ်ကနေပြန်လဲကြိုဆိုသွားတတ်ပါလေအဓိကတော့ငွေကြေးပြဿနာလေးတွေနဲ့ငယ်ရှိတတ်ပါလေငွေကြေးနဲ့ပတ်သက်ပြီးတော့ခိုင်ရန်ဒေါသဖြစ်ပွားတာတွေရှိတတ်ပါလေငွေကြေးနဲ့ပတ်သက်ပြီးတော့စိုးရိမ်ပူပန်တော့ကရောက်တဲ့အချိန်တွေကာလမျိုးတွေဖြစ်တတ်ပါလေနော်ကိုယ့်ရဲ့အမှုကိစ္စသူများရဲ့အမှုကိစ္စဂျန်ရပြီးတော့ဝင်ရောက်ကူညီရင်းနဲ့ကုပ္
ตามรู้เนี่ยปัตตะปิรอทุกข์นี้ใส่ปาไอ้เยจี้เนี่ยต่อดิตริฐาปากูอ่ะเยจี้โหลเต็งเนี่ยเสร็จเนี่ยต่อดิเนาะตามรู้ดิตริฐามาဖြစ်ပါတယ်เนาะအခြေအနေเนี่ยပတ်သက်ပြီးတော့မှာတိုက်ခိုက်နေရတယ်ပါကိုချစ်သူရဲ့ကိုချစ်သူเนี่ยပတ်သက်ပြီးတော့เนาะအတိုက်ခိုက်နေညနေမယ်အဲဆွဆွဲပြောဆိုတာချင်းနေခံရတဲ့တယ်ဘယ်တော့မှကိစ္စလေးတွေနဲ့ကြုံဆုံရတဲ့အခြေအနေခံလာမှုတွေဖြစ်ပါတယ်အိမ်အောင
ဒီနေ့ကျွန်တော်တို့ရဲ့မင်းတင်ကဂျန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်เนาะအဲ့တော့အိမ်နွေးရေးမိသားစုတစ်ခုတစုစုတစ်ပုပ်ဖြစ်တာမျိုးကိုယ်ရဲ့အိမ်နောက်ပတ်နဲ့ပတ်သက်တဲ့လုပ်ငန်းစီးပွားတွေအပြည့်စီးဆုံးရှုံးခံရတာမျိုးအလုပ်ပြအကင်ပြဖြစ်သွားတာမျိုးကိုယ့်ရဲ့အိမ်နောက်ပတ်နဲ့ပတ်သက်ပြီးတော့အနည်းငယ်စိုးရိမ်ပူပန်တောက်ကရရတဲ့အခြေအနေကာလမျိုးတွေနဲ့ကြုံ
ကိုယ့်ရဲ့ကျမ်းမာရေးလူနဲ့ငယ်ကိစ္စနဲ့ဆိုလို့ရှိရင်ပြန်ပြီးတော့အစဉ်ပြေးနိုင်ပါတယ်အဲ့တော့တွားလျာနေရာမှာတီဟိုညွန့်လေးတညွန့်ဆောင်ထားပေးပါအကြောင်းအပြည့်ဝတ်စင်ခြင်းနဲ့ဆိုလို့ရှိရင်အနေရောင်းမြတ်ပါလာအနဲ့ရောင်းမြတ်ပါလာဝတ်စားလေးတို့ဝတ်စင်ပေးရင်စင်ပြီးအောင်မြတ်မှာဖြစ်ပါတယ်အဲ့တော့မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာကံကောညွန့်တော့၆ညွန့်လူ
ဒီမှာကစုမကောင်းတောင်းပေးလိုက်ပါတယ်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားညီများတွေဟောလန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တနင်္လာသားသမီးများတွေတပတ်စာကံကျွန်တော်တဲတော်နဲ့ထိကြပေးမှာဖြစ်ပါတယ် တင်းလာတဲ့မြန်မာဒီတစ်ပတ်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အလုပ်တွေအကိုင်းတွေဒီကြုံဆုံရတတ်ပါတယ်လုပ်ငန်းတွေနေရာတွေနော်ရွှေပြောင်းလာခြင်းကိုယ့်ရဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့နော်နေရာအသက်အဆန်းတစ်ခုကိုရောက်ခြင်းနော်နောက်ပြီးလုပ်ဖို့ကိုယ့်ရဲ့ပတ်ကျွမ်းတဲ့ကိုယ့်ရဲ့လုပ်ငန်းစုနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ပုံတော့အတွေးခေ
ပါတယ်အဲ့တော့လုပ်ငန်းတက်တွေမှာတွေ့ဆုံရတဲ့လူတွေနဲ့ပတ်သက်ပြီးတော့လေရခင်ကာလကဆက်ကြက်လက်တက်ဖြစ်နေတဲ့လူတွေအားယခုကာလမှာเนาะမိတ်သစ်ဆွေသစ်เนาะလုပ်ငန်းလုပ်ဖို့ခိုင်ပက်အသင့်နဲ့တွေ့ဆုံပြီးတော့မှအေးချမ်းကြွရွှင်တဲ့ပုံစံမျိုးတွေလည်းကျုံဆုံရတတ်ပါတယ်အဲ့တော့မိမိတို့ရဲ့အိမ်တွင်းရဲ့အိမ်နောင်ကြီးမသားမယာထွက်ခဲ့တဲ့လူတွေအားလည်းပဲယခုတစ်ပတ်ကာလမှ
တယ်
ရတတ်ပါတယ်တရင်အစ်တရင်အဆက်တဲ့ဘဝအရေးကြီးတဲ့ကိစ္စတွေမှာပေါ့ကိုစီမျိုးသားချင်းနဲ့ပဲပတ်သက်အလုပ်ကိစ္စနဲ့ပဲပတ်သက်ပတ်သက်ဟဲ့လားကိုယ့်ရဲ့အရေးကြီးတဲ့ကိစ္စမှန်တယ်ညဒီတစ်ပတ်တာကာလတွေမှာချိတ်ဆက်မှုအကောင်းပြီးတော့အဆက်အသွယ်ကောင်းနေတရင်ကောင်းနေရနာမှာဖြစ်ပါကိုယ့်ရဲ့ဘဝတစ်စိတ်ချူပန်ချမပြောင်းလဲသွားမယ်အခြေအနေကောင်းနေပုံစံမျိုးတွေရှိနေပါလေအဲ
เออเอาเปียงเลยก็โอเอียงเลยดาริโลโลไม่ก้าวมาอูนาบิโลเอ็งสร้างโลกดาริไม่ก้าวได้บ้างเออเราน้องกาลาริมาเออเรานำจะไปมาปะเนาะเราสามารถสูญเสียเนาะเสียบีเอาไม่ได้บ้างมีมีโอเอ็งกูงี้บีโดมาเปี้ยมาเปี้ยมแจงก้าวแจงก้าวเปี้ยม ดูเรียกเราเก็บตัวเองคนเดียวในสารสนิทในสารดีเราลืมไปปกเรียนกูกูนี่เก็บเองสามวันเช่นอาทิตย์กูอยากดูอีกคนเจ้าเนี่ยกูอยากลงเงินสองนั้นกิจสารีมาเส้นที่เอาไม่แม่ชินในการลงมือเนี่ยจบเรียกได้ป่ะเอ๊ะแล้วไปชี้เลยมาหรอมีเงินลากิสสิมันได้ดูดิเสียเจ้านั่นจริงลูกผู้ด้วยซีเซนได้ดูดิฮะเจ้าตัวได้ป่ะเนาะกูอยากนับแพ้กูไปดีแพ้เราไม่บ้าจีเกอรี่เก็บแต่พอตากวยเลยมุกเนาะกูรีชิดดูดูเดี๋ยวแต่พอรักเวลามุกเลยจ้ะ เสียใจเจ้านั่นจริงเป็นลูกคนนี้มาเจ้าตัวนั้นเองน้องพิวกันนี่มาเนาะมีเงินลักษณะลูกคนนี้มาเจ้าตัวนั้นดูดีทางดูดีชีได้ป่ะเลยเองน้องเชนี่อันนี้เนี่ยรู้เองน้องยี่มากู้เย่เนาะเองน้องปั้นเนี่ยปัตตาบิโรยังไม่มาในเรื่องอะไรเลยมีคนนี้สงสารนี่อะไรกาลาดิเพี้ยป่ะเลยกู้เย่เองน้องปั้นเนี่ยปัตตาบิโรส่งเพี้ยเช็ดคู่กูบอกเนาะเองน้องยี่เนี่ยปัตตาบิโรบริบขับพี่ดารีกู้เย่ส่งเพี้ยเช็ดมาตัวนั้นดารีทางดูดีชีได้ป่ะเนาะมา
ကိုယ်မလို့ကွာမလို့ဖြစ်တယ်လူတွေငါကိုယ်လည်းရကောင်းမလားဒါမျိုးတွေကအမြတ်ချက်ချင်းလုပ်လို့မကောင်းပါဘူးပေါ့နော်ကိုကဆုံးဖြတ်ချက်မှတ်တတ်ပါတယ်နော်အဲ့လိုမျိုးကိုကတတိဝရိယကြီးစွာနဲ့ကိုယ့်ရဲ့အိမ်နောက်ဘက်အပေါ်မှာဂယုဆိုင်ပြီးတော့မှတိခံမှုရှိတယ်ဆိုလို့ရှိရင်တော့အကောင်းဆုံးပါပဲနည်းနည်းလေးနောက်ရှက်လေးပြဿနာလေးနည်းနည်းရှိတတ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့
ตัวนี้ยานี่ยามาสะเทือนอยู่นี่ตะหนูสังตัวไปบ่ายามอาภิกุสินทีเนี่ยสู้ชินเนาะภิกษุอธิยอมไม่ปาดอันนี้ยอมไม่ปาดวิสาลีวิสินไปบ่ามีรู้เยนิทายาพุทธะเมษสวาพยามาปောက်สีตองลงดูไปบ่าสิดูเยเรียสิมาเลยรู้แล้ววิสาลีด้วยจังมุมีรู้สิมาชินนี่ได้กันจาตะไข่เนี่ยนี่ปิดบ่าวก็กองจูตัวยาทุกข์เนี่ยปิดบ่าบ่าสิดูสิมากระสุมงเอาตองไปได้ครับพี่ ခုနကဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသားမိများတို့တပတ်ဆံကံကျမတို့တဲ့တော့နေဖြစ်ချပေးမှာဖြစ်ပါတယ်အင်္ဂါသားမိများဒီတပတ်ကာလမှာကိုယ့်ရဲ့လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးတော့အောင်မြင်မဲ့ကာလတွေဖြစ်ပါတယ်နော်ဈေးရောင်း ရောင်းဝယ်ပြုလုပ်တဲ့လူတွေလည်းဈေးရောင်းဝယ်ကောင်းမယ်ကာလတွေဖြစ်ပါတယ်အင်္ဂါနဲ့ပတ်သက်တဲ့လုပ်ငန်းတွေအရောင်းဝယ်တွေဂျာတာရင်းနဲ့ပတ်သက်တဲ့လုပ်ငန်းအရောင်းဝယ်တွေအများဆုံးအစီအပြေမဲ့ကာလတွေဖြစ်ပါနော်ဆန်စီစားစီးဆက်စက်ပစ္စည်းနော်ပြောင်းလို့ပေးလို့ဒါမျိုးနဲ့လောက်ကဆောင်တဲ့လူတွေနော်ဆက်ယုံလို့ကုမ္ပဏီလို့မှာလောက်ဆောင်တဲ့လူတွေကလည်းဒီလိုအမျိုးမျိုးလေးနဲ
ဒီတက်နေတာဒီတပတ်တာကာလာထဲမှာကိုယ့်ကိုကိုကြီးဆောက်ရှောက်မဲ့လူကြီးပေါ်လာတတ်ပါတယ်ကိုယ့်ရဲ့လုပ်ငန်းစီဝါနဲ့ပတ်သက်ပြီးအခုရဲ့ရေးကြီးတဲ့ကိစ္စနဲ့ပတ်သက်ပြီးစာစာနဲ့ပတ်သက်တဲ့ကိစ္စစာချုပ်စာနဲ့ပတ်သက်တဲ့ကိစ္စဒီတပတ်တာကာလာထဲမှာဟာရေးကြီးတဲ့စာစာနဲ့စာချုပ်စာနဲ့ပတ်သက်ပြီးတော့လောကဆောင်ရွက်လုပ်ကောင်းတဲ့အခြေအနေကာလာတွေဖြစ်ပါတယ်เนาะ
ဒီနေ့ကျွန်တော်တို့ရဲ့မိတ်တွေကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။လာလိုက်ဗန်းနာပါတွေပွင့်ပြီးတော့အခုရေလုပ်ငန်းတွေမှာအစီအစီအောင်မြင်တဲ့အခြေအနေကလာမျိုးတွေစတိုက်ဖြစ်လာမယ့်အခြေအနေမျိုးနဲ့ကြုံဆုံရတတ်ပါတယ်။အဲ့တော့ရောက်ခရီးတွေတွားလာတတ်ပါတယ်။အဲ့တော့ခရီးဝင်တွားရင်းနဲ့ကျမကြီးမကောင်းဖြစ်တတ်ပါတယ်။နော်ခရီးဝင်တွားလာတဲ့ကိစ္စတွေလည်းနေငယ်ယူဆိုင်ပြီး
tuya tabi do toa nama
ဖြစ်ပါတယ်အခြေအနေလေးမှာတော့ကိုယ့်ရဲ့ခြေတူကြီးစာအိမ်နောက်မှာနဲ့ပတ်သက်ပြီးတော့ငင်းလာကိစ္စတွေပေါ်တတ်တယ်အဲ့တော့အိမ်နောက်ကြမယ်ပုံစံမျိုးလေးအများအားဖြစ်ပေါ်တော့အိမ်နောက်ကြမယ်အိမ်နောက်ပြုမယ်ငင်းလာစောင်းရမယ်ခြေနေပုံစံမျိုးတွေနဲ့ကြုံဆုံရတတ်ပါတယ်ကောင်းသောပြောင်းလဲလေးဖြစ်ပေါ်လာမှာဖြစ်ပါတယ်ရှင်အိမ်နောက်ရှင်နေနေရတော့အိမ်နောက်ကြီးပြိပခိုင်ဖြစ်တတ
ပြောတာပါတယ်เนาะကျမကြီးနဲ့ပတ်သက်ပြီးတော့အဆုတ်အအေးပတ်တတ်ပါတယ်เนาะအပြီးတော့အခုခေါင်းနဲ့ပတ်သက်တဲ့ယောဂเนาะအကျော်အစင်းနဲ့နှာချက်ခက်ခဲတာဒါမျိုးတွေဖြစ်တတ်ပါတယ်။ပေါ်လီယာနေရာမှာရွှေလန်းညိုနေတညိုဆောင်းသွားပြီးရမှာဖြစ်ပါတယ်။အရောင်အဖြစ်ဝင်စင်နေတဲ့ဆိုလို့ရှိရင်တော့ရွှေရှက်နေတဲ့အရောင်လေးတွေเนาะအနဲ့ရောင်အဆက်ပြောက်ကလေးတွေကိုလို့ရပါတယ်။မိမိတို့နေထိုင်
ဒီလိုရေရာစီမံလေးဘုရားတို့အတွက်ကြောင့်မလို့အင်္ဂါဒါသမီးရဲ့ရှိနေတဲ့ကံစားတာအခိုက်အညံတွေပြကြပြီးတော့ကောင်းကျိုးလိုအပ်ဒုက္ခနဲ့ပြေဝကြပါစေလို့ရှင်ကောင်းတောင်းပေးလိုက်ပါတယ်ရှင် အခုတခါဆက်လက်နားဆင်ရမှာကတော့ဘုရားသခင်မြတ်အတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဘုရားသခင်မြတ်အတွက်တပတ်စာကံကြမ္မာတို့တဲ့နဲ့ပြကြပြီးမှာဖြစ်ပါတယ်ရှင် ဘုရားသခင်မြတ်ဒီတပတ်တာကျွန်တော်ပြောလို့ရှိလို့ရှင်ချစ်သူခင်သူပေါ်မြတ်မကလာတွေဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာဆက်သွယ်ကောင်းတဲ့ငောင်းတွေရပြီးတော့ကိုယ့်ရဲ့ဖောက်သေးကောင်းတွေနဲ့ချိတ်ဆက်ရခြင်းကိုယ့်ရဲ့လုပ်ငန်းတွေဟဲ့လားကိုယ့်ရဲ့ဖောက်သေးကောင်းမိကောင်းဆွေကောင်းတွေနဲ့တွဲဖက်လုပ်ဆောင်ရတဲ့ကိစ္စမျိုးတွေတတိယကောင်းတွေရတာမျိုးတွေကျူဆောင်
ဆောက်လို့ရေလုပ်ငန်းနဲ့ပတ်သက်တာเนาะအေးဆောက်တဲ့လုပ်ငန်းပေါ့အေးဦးအေးဟာလာအစားဦးတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေဒီအတပတ်ကာလတွေမှာเนาะအဆက်အသွယ်ကောင်းရရှိမှာဖြစ်ပါတယ်ဒီချိန်ကာလကအဆက်အသွယ်ပြတ်တောင်းနေတဲ့ဟာလာလုပ်ငန်းနဲ့ပတ်သက်ပြီးတော့ချိန်ဆမရတာတွေဆက်အသွယ်ပြတ်တောင်းနေတာတွေဟာလာရင်းနှီးမြှုပ်နှံမှုအားနေပြီးတော့เนาะလုပ်ငန်းဆောင်တာကိစ္စတွေမှာငွေက
ကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒုက္ခကိုင်ပတ်တွေထဲမှာချိတ်ဆက်မှုတွေမှာနော်ပုံစံနှစ်မျိုးနှစ်ဦးလာတတ်ပါတယ်နော်အဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေမှာတင်ခဲ့ရအောင်မိမဲ့ခြေနေကာလတွေဖြစ်ပါတယ်အဲ့တော့နေထိုင်နေပတ်သက်ပြီးတော့ကိုယ့်လက်ရှိလုပ်ကိုင်ဆောင်ရွက်နေတဲ့နေရဲ့နော်ကိုယ့်လုပ်ငန်းမဖြစ်တဲ့အိန္ဒိယပ
လောက်လျှောက်ရှင်တဲ့လူတွေဝန်ထမ်းတွေဆိုလို့ရှင်လည်းလောက်လျှောက်ရှင်တဲ့ပေါ့နော်လျှောက်ထားတဲ့အလုပ်တွေအကိုကစိတ်တိုင်းကြနော်ကိုကအင်တာဗျူးပေးစာတွေမှာအောင်မြင်တဲ့တယ်နောက်ပြီးတော့အလုပ်တွေအကန့်တွေလျှောက်တဲ့အခါမှာလည်းအကိုကကိုယ့်ရဲ့ဒီပေါ့နော်လျှောက်ထားတဲ့ဒီလူကြီးတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လူကြီးကကိုကိုဟာလားသဘောတူရပြီးတော့မှကိုကခံထားမယ်အလုပ်တွေခံထားမယ်အလုပ
jenis pada dah, satu mungkin tahu dah, aku yakin kalah ha cik setari hari ya, dengan cara pada dia, paman lama solusi tengok lidi pedari, satu pedau dua hari, ku komen lupa dia cari dah pada hari, ku wajah ni dia ramu lidi pedari, no, elah mungkin pada dia, dengan cara ini jenis pada dia, dia berada kalau dia mahu sesi lesi ni, bihkan dia, luar macam ni kalau ramu lidi pedari, aci ini maro. Asal tu perang ni leh cedu dia, asal tu kau teringat ni ya si mati pare, no? Atau cik sabu kau me, ala kau cedu wa, jekinga atin mien luai kere cedu dia, di depan ada kalare makau gu, ala si tanya kau nutri mupi me, aku pujo siang tham me, di lubang zaman muri ne, mati mati ne kau, no? Pada seni muri ya, cini kau ni leh cedu dia mati pare. Inau si ni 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 aro, inau itu kau ne, iwa mati pare. Kau ye inau pan ne pada bi, lokisah,
ไอ้ด้วยกิสะตายตะมีกิสะเนาะกูยะเก็งง่าแต่ปู่พี่ออกมามาจี้ๆดีๆเนี่ยเลิกไปซ้อมมาเป้เมอาชีพนี้กันน่ะไม่รู้เนี่ยจุ้ยได้ป่ะตั้วเลยอ่ะเจ้ามาอีเนี่ยปะทะพี่แล้วย้อมมาสู้ๆสิแล้วตั้วนั้นน่ะตะรีถาว่าคลุกกระเทนนี่ดิเนาะคลุกดิไตอะล่ะฉิโชเล่ล่ะผิดแต่เป้ตั้วเนี่ยลั้นขี้มาတော့ตั้วเนี่ยนานแล้วฮะล่ะตั้วให้ลายเนี่ยขี้ตั้วให้เนี่ยคิดตาขณะเจ้ามาไม่กล้าเนี่ยปုံสันดูดิผิดแ
ตัวนี้เนี่ยมาอุ่นๆนี่ตะหยอดสองตัวไปบ่าไอ้อย่างอาภิวิสิงเจเนโซลูชั่นเนาะพี่จะตัวอย่างไม่มาป่านะแค่อย่างนี้ดิแล้วนิ้วอย่างนี้ดิวิสิงไปบ่ามีมีรู้นี่ทายาโปรแกรมเนี่ยสว่าพี่มาป้องหมดทอปัดตกงาเฉดูแลปู่โซไปบ่าดีเลยอ่ะสิมาเลยดูแลปู่โซได้ตัวจังหมด มีรู้สิมาชีเนี่ยการสระขันยันในปีเจ้าปีเราปังจูรัวตุกันในปีว่าจะมาซีรู้สิมาล่าสุ่มของตามมีเลยบ้านเลยใช่ไหมอะคุณก้าน้าเสียงมาว่าเนาะจะทำยังทำยังเดี๋ยวเขาจะยิบไปบ้านเลยใช่ไหมจะทำยังทำยังเดี๋ยวจะไปสักกันยังมาเอาเทโร่ในปีเจ้าปีมาเทบ้านเลยจะทำยังทำยังเนี่ยชุดรีทามาเราคุยเล่ากันนี่เนี่ยปัตตาปีเรา เช่นเราได้สิ่งเด็ดกูเล่ากันสามเดือนนี่ยามาอะไรก็ช็อกช็อกเลยที่เดาปะเนาะเอ้ยเสียงมาสูงเช่นเลยเสียงเสียงนามาเสียงวัยเสียงวัยรวยมาละยี่ที่เด็กกี่สาเรมาอะกูเล่าไปสามเดือนนี่ยามาเช่นเราพิจารณาสิ่งใดจะเล่าเช่นเนี่ยปูเซนี่ยามีมีสิ่งใดจะมาพิจารณาเช่นเราพิจารณาปะเนาะที่เดาปะได้กันละเรามาเสียงมาช่วง บางเรื่องเสียงมาโชว์อะไรตัวอย่างเดียวกันเนาะแล้วก็เล่าเล่ากันในยี่เนี่ยกูอยากจะมาอีกตัวมึงกูเองมีตาซูมาจีเกเรตจีเกไปหมดเนาะพี่เบ้ที่พี่มีเบ้ที่พี่พูดพ่อเบ้ที่พี่กูอยากสวยมือตาเจนี่อะกูอยากมีตาซูเลยอะฮัลโหลนี่มึงก้าวมาเจอมามาพี่เด็กปงใจมือเลยเนี่ยงูกงเจจามีอะถ้ามึงกูกูรังกูโยกับพี่ลูกงูกงเจจามีอะพี่ตัวมาเนาะเล่าเล่าพี่ตัวงูมาสู้จังไม่ได้เลยงูอยากพัฒนาเด็กอะไรกันอยู่พี่เด็กไปเนาะ กูเองเนี่ยก็แต่เดียวกูเองอะไรช่วยเหลือสิ่งนี้เนี่ยก็แต่เดียวสิ่งนี้มันต้องการเยอะนะเองเป็นสิ่งนี้เรากูว่าอยู่เป็นปวดตัวสิ่งต้องการเยอะนะเนาะโอ้ยเดี๋ยวนี้เนี่ยเดี๋ยวนี้เสียงพี่ออกมาสิ่งมันใช้มาได้พี่ละเดี๋ยวนี้เนี่ยหูเดี๋ยวนี้พี่เนี่ยตัวเป็นแบบพี่ช่วยเลยเองมาพี่ออกไปละสิ่งเกลี้ยนนี่ละมาพี่ช่วยงานอยู่พี่ได้กูว่าสิ่งต่างจากเราก็สาวผู้ขัดแค่จะเดินนี่จะมีการอะไรพี่ได้ด้วยน้องรำไม่การอะไรม
ကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးအနေနဲ့တိခံပြီးတော့မှလောကဆောင်ရတဲ့ကာလတွေဖြစ်ပါတယ်အထူးကိုယူဆိုင်မှာကျမ်းမာရေးဒုက္ခယူဆိုင်ပြီးပါအချိန်နဲ့ပတ်သက်ပြီးတော့ကိုချစ်သူနဲ့အဆက်အသွယ်ပြတ်တောက်သွားတတ်ပါတယ်စိတ်ဝမ်းကွဲတတ်ပါတယ်ကွဲမလို့ပေါ့မလို့ဖြစ်တတ်ပါတယ်အိမ်အောင်ရှင်နေနေရတော့အိမ်အောင်ဖက်နဲ့ပတ်သက်တဲ့ကျမ်းမာရေးကိစ္စအဲ့တော့အထူးယူဆိုင်မဲ
ဖြစ်တတ်ပါတယ်။တွားလီယာနေရာမှာရွေးလာညွန်နေတဲ့ညွန်ကိုစောင့်သွားပေးပါ။အဲတော့အရောင်အားဖြင့်ဝစ်စင်ခြင်းနဲ့ဆူလို့ရှိရင်တော့လိမ်မော်ရောင်ဝစ်စားလေးတွေဝစ်စင်ပေးပါ။အစိမ်းရောင်မများပါတာလေးတွေဝစ်စင်ပေးပါ။မိမိတို့နေထိုင်ရာပိုရမြတ်စွာဘုရားမှာရွှေကြီး၆တုံးလူရန်ပူဇော်ပေးပါရှင်။ဒီနေရာစီမံလေးကိုလူဝဲပစ္စည်းတို့လူရန်ပူဇော်တဲ့အတွက်ကြောင့်မို့ มิโรซีมาชื่อนี่ได้กันซาตาอไข่เนี่ยนี่ไปเอาไปแล้วมาสีไว้โรงงานนี่ตู้ได้เอาไปเลยสุดแล้วจ้างโอเซียมากับพิซซ่าไปเลยบาเลยရှင်อะคุณฟ้าซะแล้วน้าเซียมมาก็ต้องอย่าทําหนีนะเดฮอเซียนี่ได้ဖြစ်ပါတယ်ခင်ဗျာတောက်ကြတာတမီများဒီတစ်ပတ်တာတန်လဲမှာလုပ်ငန်းနှစ်ပတ်သက်ပြီးတော့မိမိတို့ တော့တိုင်းနဲ့ထက်လုံးလို့ရတတ်ပါတယ်မိမိရဲ့တရားမျှတမှုရှိစွာလောက်ကဆောင်းတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလတွေမှာအကျိုးတူးအကျိုးမြတ်တွေရမယ်အစိတ်ချမ်းသာမှုတွေရရှိတတ်ပါတယ်ရေထိုင်ခင်းနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့တိုက်ခိုင်းမဲ့ဖြစ်ဖြစ်အိမ်မဲ့ဖြစ်ဖြစ်ချမ်းမဲ့ဖြစ်ဖြစ်ဒီကိစ္စတွေနဲ့ပတ
ဖြစ်တဲ့တဲ့အရောင်းထွက်ပြီးတော့ရင်ကိုယ့်စီကိုပြန်ပြီးတော့မှအဒီအချိန်လေးကိုပြန်ပြီးတော့ဝင်လာမဲ့အချိန်လေးဖြစ်ပါတယ်เนาะတိုက်ကားချန်ဒါနဲ့ပတ်သက်ပြီးတော့
เปลี่ยนเลยพี่ลงงานมั้ยกูตัวอโจปิ่มมั้ยดิโลกิษาမျိုးတွေเนี่ยစင်ပြီးအောင်မြင်တတ်ပါရခင်ကာလကဒီလိုကိစ္စမျိုးတွေเนี่ยတော့တိုက်ခိုက်ကိစ္စခြံကိစ္စငွေကိစ္စငွေကိစ္စနဲ့အဆင်ပြေတည့်တယ်လူတွေอ่ะဒီတစ်ပတ်တာကာလထဲမှာကိုကိုယ်တိုင်းဖြစ်ရှင်းလို့အဆင်ပြေမဲ့ပုံစံမျိုးတွေဖြစ်ပါတယ်เนาะအဲ့တော့စိုင်းစင်းစရာနဲ့ပတ်သက်တာနည်းနည်းတတိထားပါเนาะစားစရာနဲ့ပတ်သက်တာတတိထ
ကျွန်တော်တို့ရဲ့အမေတင်ကဂျန်နေကနေပြန်လေကျူစွလိုက်ပါတယ်အဲ့တော့အနေငယ်လေးတော့ရက်ကန့်တက်ကလေးခဏစောင့်ပြီးတော့မှသိခံပြီးတော့လုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အချောင်းဝယ်လုပ်ငန်းတွေမှာအောင်မြင်မယ်ပြောရဲဆိုတဲ့စကားတွေမှာအစီအပြေမှာဖြစ်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့ဟလာတွားလာတဲ့နေရာတွေမှာနိုင်ငံခြားတဲ့ပတ်သက်တဲ့ဟလာနိုင်ငံခြားသားလူမျိုးခြားတဲ့ပတ်သက်ပြီးတော
ni pi metua pa loka saude biyama chupiu ami me kisari le ola te pa ne. A chei na pata biyo, no, ina biyo ame kisari ola te pa ne no. Kuye chidu ye a piang ne miya ne poza nuri ne chosu wa te pa ne dobi me kuye chidu wa kuo poma o mita si mita ma ne chide chidu yu ne chosu wa te pa ne. Ina shi ni ni ne e biyo ame suru shi no. Ina pa ye jama yu ne nge kiyu sai. ပြရမှာဖြစ်ပါတယ်เนาะမိမိရဲ့အိမ်နောက်ဘက်ကမထင်မဲ့ဖိနေအကျမ်းမှာယုတ်တည်းရညံ့သွားတာမထင်မဲ့ဖိနေစီးဟုန်စီးရကနာခနာရောက်သွားတာအဲ့ဒါစေးစားတာမှားတာเนาะအစားတောင်မှားတာစေးထိုးစေးစားမှားတာဒါမျိုးတွေရှိတတ်ပါတယ်เนาะအဲ့တော့ကိုယ့်အိမ်နောက်ဘက်နဲ့ပတ်သက်ပြီးတော့အနေငယ်ကယူဆိုင်ပေးဖို့လိုအပ်ပါတယ်တွားလျာနေရာမှာစပယ်ညိုလေးတစ်ညိုကိုဆောင်းသွားပေးပါရှင်အရောင်အဖြစ်ဝတ်ဆင
Nuanu takut luaran busur bila diluar dia seman di luaran busur itu macam lo tau jalan ni macam ni dekang sada kain ni pika bulu. Kau ni luar tu kan dia wajah basi Rusia magasu mungkin tau milai balas sih. Aku dah selesai nasi yang makan lo. Selesai dah ni macam tu, hari ni berapa? Macam ni selesai nasi ni dah jam. Macam selesai bido. Seni dah tu ni macam tu, terus sakit macam teror nanti cakap bima cepat ni. Seni dah tu ni macam ni, di depan agak lama. Bahaya lu lu tak kena jaga, nampak tenar. Sekarang ni, kalau muri cari ani, ini saya fikir ni ada kalap cepat. No, seni tadi ni dia, uye siwa longan ni mah, tak kena ni ani me. Aku u, ala, sesuai dua sulari, kulo dek kisah ni mah. Siri nane, lo saun dek kisah ni. Siri nane tapi jo, lo dek kain ni jore suri malah siri nau kamu ni dapat no. Terus siri ngau ni netui ada pare. Aku uye muiji berlau pergi ni nung ni biro mah kuah belu berpisah sah. Muiji kongja kami lo dek kisah mah, nama kami ada pare no, nama kami aku kuah be. Ara pio suri ma, kuah pio suri kaya de posenyu, teh marari, mie marari, siramyu, sirna utelue mie namyu, kuah yang we kongci jaga mie kuah le, lu sambil ada de kubo, utelue mie ne, mie saun ne, ku lu negara posen tenyu pio kaya na tenyu tamu di tidak dapat no, ara u ente lu tadi, siapa yang dapat ni? Nasi ni ane biar cahdo ni aku tadi san siapa yang mana ku ye, kisah dia sendiri awam mekala di pebal. No, kui lumuye kita nari, ni ada fikir ni ada kalau di pihak, no, lumuye ni pada bila si tema gua, si sirna kangau ni, kuni dah de hari ya, jamnya dua hari pihak mana, no, kalau gua gu tema hari ni malam hari siapa dua jam lalu, gua lakukan sama de, kisah ni malam beliau pergi ni, tiga kamu ah kangau ni, lakukan malam di, daripada kalau masih di me, awi me kalau di pihak mana, aje ni pada bila, kui cedu ye, cuci muka ada apa. Cucai lono, jadah nanti biro ma, segamnya jadah nanti, jadah isi depan, no. Inau sini ni ni ada kui, inau pun dapat biro. No ti ti caca, josurari, mana tiada ada musi jual lodi lodi ma. Aku ga, segitu pun aku ada depan, no. Ati marari ni marari isi depan, eh. Tapi ni kui, inau berkaru kui, ti ti caca lupa biro ma. Kui ni dah sudu, eh kui inau berkaru kau cium biru le kesari lupa sama depan, eh. Tuan ni ni amat tihu nyonya dan nyonya sama bapa. Yang ada buat sendiri solusi yang nampi. Tiu yang memang bala, ni nyonya yang lebih buat sendiri bapa. Ini rumah ni saya, boleh amnya suah piama. Lepas tu dia dapat luaran buat sendiri bapa. Di luar dia simpan ni guru pilu luaran ni macam lu, lu simpan sih ni dek. Kian sana kain ni pilih apa? Kau jual luar tu kan? Iwa cawasi lu siapa?
ဆုမောင်တောင်းပြလိုက်ပါတယ်ရှင်โอเคပါဒီမှာဒီတစ်ပတ်ကာလမှာခொနည်းတာသမီးများအတွက်เนาะခொနည်းတာသမီးများအားလုံးအတွက်ဆေးမကတေရုံနဲ့တစ်ပတ်စာဟောဆောင်ဖြေချပြီးတော့ပါပြီအဆောင်အရှောင်းလေးနဲ့အတူလူပဲပစ္စည်းလေးတွေလည်းပြောရတဲ့အတွက်ကြောင့်မလို့မိမိတို့စီမှာရှိနေတဲ့ကန်စာတာအခိုင်အမြလေးပြပြပြီးတော့ကောင်းကျိုးလိုတာသူကလည်းပြပါကြပါစီလို့လည်းဆေးမကဆုမောင်တောင်းပြလိုက်ပါတယ်ဒီခုလာမယ့်တောက်
ဒီမှာဖြစ်ပါလေရှင်ဟုတ်ကဲ့ကျမရဲ့မိတ်ဆွေများအားလုံးအခုတပတ်စာဟောကြားနေကိုအကြည့်ရှုရဲ့ခါမှာဟုတ်လားဆောင်းရှောင်းဝါလေးနေတူအစုကောင်းလေးတည်ရဲ့ခါမှာအဲ့တော့ဆရာမပြောတဲ့ဒီပစ္စည်းလေးတွေကိုဆိုတဲ့အတွက်ကြောင့်မလို့မိမိတို့စီမှာရှိနေတဲ့ကန်စာတာအခိုင်အညာနေတည်တော်ပြီးတော့ကောင်းချွေလိုတာဒုက္ခနဲ့ပြေဝကြပါစေလို့ဆရာမကဆုမောင်းအောင်တောင်းပေးလိုက်ပါလေရှင် ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေအဲဒီလိုမင်းသိန်းကချန်နယ်ဆိုရင်ဒီဟောကမြဘုရားမင်းသိန်းကချန်နယ်ကနေဒါကတော့ကျွန်တော်ရဲ့ချန်နယ်ကိုပြန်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